ဖိလစ်ပိုင်နိုင်ငံမှာတော့ကာရာအိုကေကတိတ်ကိုခေစားပါတယ်။ဂျေးလက်ဒေါ်ရလိုနေရာကနေတကယ့်မျိုးကြီးပြကြီး KTV ဆိုင်တွေအထိဈေးအချိုသာဆုံးကာရာအိုကေဆက်တွေကနေတကယ့်နောက်ဆုံးပေါ်အကောင်စားဆက်ကြီးတွေအထိသုံးနေတာကိုတွေ့နိုင်ပါတယ်။ဖိလစ်ပိုင်ငွေအကျွေး5ပီဆိုပေးလိုက်ရုံနဲ့ကိုကြိုက်တဲ့သချင်းတစ်ပုဒ်ကိုရွေးနံပါတ်ရိုက်ထည့်ပြီးစိတ်ကြိုက်ဒီဆိုနိုင်တဲ့အတွက်မိနစ်ပိုင်းလောက်ဖြစ်ဖြစ်စိတ်အပန်းပြေနိုင်ပါတယ်။မြို့တော်မနီလာဆင်ကြီးဘုံမှာရှိတဲ့ဆိုင်ကယ်တက္ကစီဂိတ်တွေလမ်းဘေးစားတောက်ဆိုင်လိုနေရာမျိုးမှာတော့ကာရာအိုကေဆက်တွေထောင်ထားပြီးငွေပေးရင်အလှည့်ကျသီးဆိုနိုင်ပါတယ်။ဒါကြောင့်လဲဖိလစ်ပိုင်နိုင်ငံတစ်လွှမ်းမှာကာရာအိုကေဆက်တီထွင်ရောင်းချမှုတွေတွင်ကျဲလာနေပါတယ်။ Almost all the Filipino love singing. That is our ကျွန်တော်တို့ဒီဆိုင်မှာလူအတော်များများလာဝယ်ကြပါတယ်။ဖိလစ်ပိုင်လူမျိုးအလုံးနှီးပါးကသချင်းဆိုတာတိတ်ဝါသနာပါကြတော့တချို့လဲကိုပိုင်အတွက်ဝယ်ကြတယ်လို့တချို့ကြတော့လဲမွေးနေ့နဲ့အထိမ့်မှတ်လို့ပါတီမျိုးအတွက်ကျွန်တော်တို့စီကဆက်ကိုလာငှားသုံးကြတာမျိုးလည်းရှိပါတယ် Alfred အလုပ်လုပ်တဲ့ဆိုင်မှာတော့တရက်ကိုဆက်10လုံးလောက်ရောင်းထွက်တယ်လို့ဆိုပါတယ်ဖိလစ်ပိုင်မှာရောင်းနေတဲ့ကာရာအိုကေဆက်တွေကပီဆို19000ဝန်းကျင်ကနေပီဆို46000လောက်ထိရှိပါတယ်ဈေးအပေါ်ဆုံးဆိုတဲ့ဆက်ကဒေါ်လာနဲ့ဆို330ကျော်ရှိနေတာပါခရစ်စမတ်နဲ့နယူးယီးယားကာလတွေရှိတဲ့နိုဗ ెంబ ာဒီဇင်ဘာလတွေထဲမှာတော့ကာရာအိုကေဆက်တွေအယောင်အယားဆုံးပဲလို့ဆိုပါတယ်။တခြင်းဆိုတာကလူတွေရဲ့စိတ်ထွက်ပေါက်ဖြစ်စေသလိုစိတ်လက်အပန်းပြေစေတယ်မဟုတ်ပါလားဗျာ။ဒီပေါ်နိုင်ငံမှာလွန်ခဲ့တဲ့ရှစ်နှစ်တုန်းကလူ6000လောက်တည်ဆုံးခဲ့ရတဲ့ငလျင်ကြီးလှုပ်ခဲ့လို့ရာစုနှစ်နဲ့ချီရှိလာခဲ့တဲ့ရှေးဟောင်းအမွေနှစ်ဖျားเจ้าတွေအဆောက်အုံတွေအကွဲပြိုကျပျက်စီးခဲ့ရပါတယ်။လဲရမြောက်တဲ့ငကိုရှီဟောင်းရိုးရာဘိသူကပုံစံဒီအတိုင်းပြန်လဲပုံဖော်အစားထိုးနိုင်ဖို့နိုင်ငံတကာအကူအညီနဲ့ပြင်ဆင်မောမှန်ရေးစီမံချက်တွေလှုပ်ဆောင်နေကြပါပြီ။ငလျင်မတိုင်ခင်ကဒီပေါ်မှာအလုပ်ကန်ရှားပါပဲမဲ့အခုဆိုရင်ရှီဟောင်းလဲရာတွေပြန်လဲထိမ့်သိမ့်မဲ့လုပ်ငန်းစဉ်အတွက်လက်သမားပြန်ဆရာအလုပ်တွေလည်းပေါ်လာပါတယ်။ဟိုခံပေါ် itself ဆိုင်ရဒုခတ်ကူရာဘူတာပနီငလင်းတန်းခံရတာအရန်ကြေခွဲစရာကောင်းပေမဲ့တစ်ဖက်မှာတော့အခွင့်အလမ်းသစ်တွေပေါ်လာစေပါတယ်။ငလင်းလုတ်ပြီးနောက်ပိုင်းပျက်စီးသွားတဲ့ရှေးဟောင်းလက်ရာနဲ့ပတ်သက်လို့ပြန်လည်မွမ်းမံထူထောင်ရေးလုပ်ငန်းမှာကျွမ်းကျင်တဲ့လက်မှုပညာသည်တွေအရန်လိုအပ်နေတဲ့အတွက်အလုပ်အကိုင်အခွင့်အလမ်းတွေလည်းပေါ်လာစေပါတယ်။ဒီဘောနိုင်ငံဟာရှေးဟောင်းဘာသာရေးဖိအားကြောင့်နေနဲ့ယဉ်ကျေးမှုအမွေအနှစ်ပေါ်ကျွေသွားတဲ့ဒေသလို့ဆိုရမှာပါ။ကမ္ဘာအမွေအနှစ်ဒေသအဖြစ်UNESCO ကသတ်မှတ်ပေးထားတဲ့ခတ်မန်ဒူဂျိုင်ဝမ်ဒေသဆိုရင်ကမ္ဘာလှည့်ခီးသွားတဲ့အလားများတဲ့နေရာဖြစ်ပါတယ်။ဒီပေါ်အစိုးရအပါအဝင်အင်ဒီဂျန်တရုတ်အိန္ဒိယရောဂျပန်သီရိလင်္ကာဆွစ်ဇာလန်အမေရိကန်တို့ကပါရန်ပုံငွေထည့်ဝင်ပေးတဲ့ရှေးဟောင်းအမွေနှင့်တန်လဲထင်းသိမ်းရေးစီမံကိန်းကိုတော့ဒေါ်လာ45ဘီလီယံလောက်အသုံးပြုသွားမယ်လို့သိရပါတယ်ခင်ဗျာ။